မင်္ဂလာပါကြည်နာမည်အရင်းလေးရတော့စူးတူဦးလို့ခေါ်ပါတယ် Facebook နာမည်ကကြတော့အနီဂျီပေါ့အနီဂျီဖြစ်သွားတဲ့အကြောင်းလေးကကြတော့ဂျီရိုအကြတော့ဒီဟာတာလေးတွေပေါ့နော်မျိုးတွေမှာတငယ်ချင်းလေးနဲ့တွိုင်းနဲ့ဟာတာတစ်ခုလေးရိုက်နေနေဒီအန်တီဂျီဆိုတဲ့နာမည်လေးကိုပေးဖြစ်တာပြီးတော့ဂျီဆိုတဲ့မမေ့နာမည်လေးပါတော့အဲဟာလေးနဲ့ပြီးတော့မမေ့တန်နေနေတူတဲ့အခါကြတော့အနီဂျီဆိုတာဖြစ်ပေါ်လာတာပါအိုင်ဒီယာလေးရသွားတဲ့အခါကြတော့ဟောဟာတာလေးတွေရိုက်နေနေပြီးတော့ဟိုမမေ့ရလဲအတန်လေးကညှောက်နေတာပဲလေးပါလေအကြီးကလည်း Okay my sister အဲ့လိုအတန်လေးလေးကြောင့်အဲဟိုဘယ်လိုပြောမလဲဒီလမ်းကြောင်းကိုရှောင်ရင်းနဲ့ဒီ NDG ဆိုတဲ့ဟာလေးဖြစ်ပေါ်လာရဖြစ်ပါတယ်ဟာတာလေးတွေရိုက်တယ်ဆိုလို့ရှိရင်တော့ကြီးကလေးဟိုကလေးကနေလူကြီးကြီးကြီးနေအောင်ပေါ့ဒီဟာတာလေးလေးဖြစ်ကောင်းလေအဲပြီးတော့လူတန်းစီလေးကြီးနိုင်ရမယ်နော်ပြီးတော့အစေးလေးတွေလည်းမပေါအောင်ပညာပီးလေးလည်းပေါအောင်ဒီလိုဟာတာလေးတွေရိုက်ဖြစ်ပါတယ်ပြီးတော့လူတွေကဒီကားတော့မစိတ်ညစ်နေတဲ့အခါကျတော့ကိုယ့်ရဲ့ဟာတာလေးကြီးလိုက်ရင်တကနာတာမှာပျော်ရှင်သွားမယ်စက္ကန့်လေးအတွင်းမှာကြီးနေသွားမယ်ဟာရည်သွားမယ်မောသွားမယ်ဆိုတဲ့စိတ်ကလေးနဲ့ပဲတင်းစစ်ရခြင်းဖြစ်ပါတယ်ဟုတ်လားအတန်လေးကတော့ဒီလိုမျိုးထွက်တာပါအကြီးရဲ့ဒီပေါ့နော်အတန်လေးကြတော့ဒီညောင်နနာတန်လေးရောလေဟိုမင်းကလေးတန်လေးနဲ့လေတူတာရယ်ပြီးတော့သူတို့နားထဲမှာကဒီချစ်တဲ့ဖန်လေးတွေနားထဲမှာသဘောကျနေတာကြောင့်ဒီလိုမျိုးတန်လေးကိုအစွဲပြုတ်နေပဲသူတို့ချစ်ကြတယ်ပေါ့နော်အဲ့လိုပဲထင်စားရိုက်တုံးကကြတော့လေကြီးကတကယ်တမ်းအမှန်ပြောလို့ရှိရင်ရှက်တက်တယ်ရှက်တဲ့ကကြတော့ဒီဟာတာလေးကြီးအရင်တော့တော့မရှိဘူးပေါ့အဲ2020လောက်မှာ2020ကုန်ကန်ကြီးလောက်ပေါ့နော်အစပိုင်းလောက်မှာဆိုလို့ရှိရင်ကြည်ရဲ့ကြည်တငယ်ချင်းကမြို့ထဲမှာတွားနေရင်လည်းဟာတာလေးတစ်ခုရိုက်ကြမယ်ဆိုရင် तू ကလည်းကြည်ကိုပံ့ပိုးပေးထားလဲပါတယ်အဲ့လိုမျိုးနောက်ကလေးကြည်ပါလို့လို့ရိုက်ထားတာလေးရှိတယ်ပြီးလို့ရှိလို့ရှိရင်ပြန်ပြီးတော့ဟောပြန်ဆက်ပြီးတော့အဲပြရဲအဲအဲ့ဒီခါမှာကြည်ကဒါလေးကိုရိုက်မယ်ပေါ့နော်โอเคอันนี้ซะပြီးတော့ဟိုမျိုးရဲမှာပေါ့เนาะဟောကျမပစ္စည်းလေးပြောင်းကျမပစ္စည်းလေးရှာပြီးပေါ့ဆိုအဲ့လိုမိမတန်လေးပြောင်းပြီးတော့ယောက်ျားတန်ကြီးထွက်လာတဲ့အဲ့လိုဥယျာကြီးဆိုတဲ့အတန်လေးထွက်လာခါမှာသူတို့တွေကသဘောကျပြီးဩဒါဘသူလဲပေါ့ဆိုပြီးကြည်ရင်းနဲ့နောက်တစ်ခုလေးတစ်ခုလေးညိုင်းနဲ့အန်ဒီကြည်နာမည်လေးတုံးရင်းနဲ့ပေါ့เนาะနောက်တစ်ခုကကျတော့ဂျီရိုကဖြစ်နေဖြစ်တာရှိတဲ့သဘောမှာလူကြီးကဘိုက်ပူကြတယ်ဘိုက်ပူနေစရာမှာလူရှိရောက်လို့ရှိရင်ကိုချစ်တဲ့သူပဲဖြစ်ဖြစ်ကိုသူပဲဖြစ်ဘိုက်ကိုနည်းနည်းချက်ပြီးတော့ဟန်ဆောင်တာရှိကြမယ်လေနော်အဲကိုရဲ့အလားတရားရှိတော့အဲအဲ့ဒါလေးကိုလည်းယာရင်နဲ့အကုန်သားလေးပုံမှာယာရင်နဲ့အဲ့ဒါလေးကိုလည်းသဘောကျရင်နဲ့နောက်ပိုင်းဟာတာလေးကြီးယာရင်နဲ့ချစ်တဲ့သူတွေအားပေးလာကြရင်လည်းအန်ဒီကြည်ဆိုတော့ဖြစ်လာခြင်းဖြစ်ပါတယ်အဓိကတော့ကိုကိုယိုက်တဲ့ခါမှာယုံကြည်မှုရှိတယ် confidence ရှိတယ်ဘလိုပဲဖြစ်ဖြစ်ကိုချောက်ခြေသွားတယ်ပြော့သွားတယ်ဆိုရင်ကျဉ်တတ်တယ် exit clean လေးပဲခံယူနေလိုက်ပါတယ်ပြီးတော့ဒီအစဲတွေလည်းမပါခြင်းဘူးမတုံးတုံးခြင်းဘူးပေါ့နော်ကိုကဗုဒ္ဓဘာသာလူမျိုးတယောက်နေတဲ့ခါကျတော့ train လေးဖြစ်အောင်ကိုဟာတာလေးကိုဘယ်လိုလေးလုပ်ရမလဲကိုတိုင်ကြည့်ပြီးတော့သဘောကျရင်တင်လိုက်တယ်သဘောမကျရင်တော့ပြန်ရိုက်တယ်လှုပ်ရိုက်တာတော့မကျိုက်ပါဘူးဟာတာညာငငယ်လေးတွေကကြောင်းကဝေးဒီမှာကာပူတယ်အဲပြီးတော့ဟိုဘယ်လိုပြောမလဲဆိုတော့လူရှူရူကားကြီးကပူတယ်တငယ်ချင်းတွေနဲ့ပြောတဲ့ခါမှာဘယ်လိုမျိုးလေးတွေသဘောကျမလဲပေါ့နော်အဲ့လိုလေး train ဖြစ်အောင်ပြောတတ်တယ်အလေးထားပါတဲ့ခါကျတော့ဟာတာညာလေးပါတယ်လို့ကိုထင်ပြီးပါတယ်ဟာတာလူရှင်တော်တွေတင်းမှာတော့ဘသူ့ကိုလေးလာလေးဆိုရင်တော့ဟိုအမှုဒီတော့ကြပါလေအဲဥမော့ပေါ့နော်အဲတော့ကြပါတယ်သူတို့အတန်လေးတွေသူတို့ပြောတဲ့ဟာတာလေးတွေတော့ကြတယ်ဟိုအတူယူစီရှင်တော့ယူထားလိုက်တာပေါ့နော်အလိုလိုလေးကျွန်တော်ခွဲဥပကြီးကဘာဆိုလားဆိုလားဆိုတော့စားလို့တယ်စားလို့တော့ပေါ့ပြခြေသွင်းနေချိုးဟုတ်တယ်ဘယ်လိုကရှေ့သွင်းမင်းသမီးလေးပဲမေဟာလိုပြင်လိုက်စမ်းပါအဲ့ဒီအမှုရာခမည်းမျက်နှာခမည်းပြင်လိုက်စမ်းအဲ့မျက်လုံးနဲ့မကြည့်နဲ့အဲ့တန်မရမျက်လုံးနဲ့မကြည့်နဲ့ไอ้จีดาอีโอมะคะสิงคโปร์อ่ะเปลี่ยนลาไปเนี่ยขะมญาอโชก็เปลี่ยนไล่ป่ะอําเภอสิงคโปร์อ่ะเปลี่ยนลาไปอ่ะไอ้โชกินสิงคโปร์เจ้าก็เปลี่ยนมาซะเนี่ยเนาะเนาะกโมริมีโหสิงคโปร์โตอ่ะงาตะนาลูกเนาะจี้นี่ล่ะกโมริเต็งญ่อกโมริมะม่อเนี่ยโมริยันผิดเนี่ยตัดเลยบาเมตั้วจี้อ่ะอ๋ออําม่าดามีโน2รอบได้กว่าเตียวเนี่ยเดียวก็งากโมริแบบก็เลยไล่เปล่าดาหมูဟိုမင်းဘက်ကလည်းလိုက်ပြောတာမဟုတ်ဘူးတင်တော့ပြောမယ်လို့ပြောထားပြီးသားလေဟာငါဒီနားမတက်ရနေတာဆိုတော့ဥမိုးကကျတော့အတန်လေးကိုပြောတဲ့ခါမှာနှက်ခမ်းမွေးဆက်ဆံလေးနဲ့ထူခြားချက်တစ်ခုရှိတဲ့သဘောကြတယ်ဥမိုးဒီကကျတော့ပြက်လုံးပြက်တဲ့ခါမှာနှစ်ယောက်သားအပီးယူတက်အောင်ဖြစ်ရှားတဲ့ခါကျတော့အဲကြီးရဲ့သဘောကြတဲ့ဟာတာလူရှင်တော့ idol လေးတွေပေါ့အဲ့ညာကိုသဘောကြပြီးတော့ချစ်ခင်ပါတယ်ဥမိုးဒီကိုလည်းရင်ချစ်ပါတယ်မတွေ့ဘူးမတွေ့ဘူးဟုတ်မတွေ့ဘူးဆိုတာဟိုတယောက်စားအပြင်မှာလည်းတကယ်တော့မတွေ့ဘူးဥမိုးကတော့ဆုံးသွားပြီလေနော်ဟိုဥမိုးဒီကတော့အပြင်မှာတော့မတွေ့ဘူးပါဘူးဇလန်နေတယ်မှာပဲတွေ့ဘူးလေရှုံးမြင်တယ်မှာတွေ့ဘူးအပြင်မှာတော့စားမဆုံးဘူးပါဘူးအဲ့စိတ်လေးကောင်းနေအခုတက်ရွယ်ထီလေရိုင်းနေရတော့တော်တော်လေးလေးလေးရှိရယ်ချစ်ဖို့လည်းကောင်းနေပြီးတော့ဟာတာညီမလေးရှိတယ်လေအဲ့ဒါလေးကိုသဘောကျမိပါတယ်ကြီးတို့လည်းနောက်လာနောက်လာရဲ့အတွက်အတူယူစီရလေးဖြစ်ပါတယ်အဓိကအချက်ကတော့ရည်ရှည်ပေါ့နော်ငငယ်လေးရနေကြီးတို့မိမိလေးလက်ထက်ကနေကြီးတို့အထီးကြီးတို့နောက်ထပ်ကြီးတဲ့အထီးကိုသူတို့ရဲ့ဟာတာညီအောင်ဆက်လက်ထိန်းသိမ်းထားနိုင်တဲ့အရေးအချင်းလေးပြီးတော့လူတွေကိုရေမိုးစီတဲ့ပြက်လုံးလေးထုတ်နိုင်လာတယ်လူတွေကလက်ခံနိုင်တဲ့
တယုဆောင်လေးဖြစ်တာရဲ့ကြောင့်လေးစားမိပါတယ်အတူယူမိပါတယ်ဘယ်လိုမျိုးအတူမိလဲဆိုတော့သူတို့ဇလန်းထဲမှာလူပညာထဲမှာတယုဆောင်ရဲ့ဘယ်လိုပြက်လုံးလေးထုတ်လိုက်ရမလဲပေါ့နော်တယောက်လေးကြောင့်ဘယ်လိုအပီးယူတက်အောင်ပြက်လိုက်ရမလဲအဲ့လိုဟာလေးတွေအတူယူပါတယ်ဒီလိုကြည့်ဦးသားတယုဆောင်ခေါ်ခင်းမယ်တယုဆောင်ဖြစ်ခွင့်ရမယ်ဇလန်းတွေရိုက်ခွင့်ရမယ်ဆိုလို့ရှိရင်လေကြည့်လေတယုဆောင်ကျင်ပါတယ်ဟာတာလေးတွေပြောကျင်ပါတယ်တတော်တတရားနေခေါ်ပေးကြပါလို့ကျင်ပါတယ်